Mingla Bakmia, Revolut Bama News Channel November 26 ရက်နေ့နေ့လယ်ပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်။ပထမဆုံးတင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့ကရင်ပြည်နယ်ဖာပွန်မြို့နယ်မထောအကြမ်းဖက်စစ်တပ်စခန်းကနေထွက်ပြေးသွားတဲ့အကြမ်းဖက်စစ်သားများကိုလိုက်လံတိုက်ခိုက်ရာစစ်သား10ဦးသေဆုံးပြီးတော့လက်နက်ခဲယမ်းများကိုသိမ်းဆည်းရရှိခဲ့တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။နိုဝင်ဘာလ22ရက်နေ့ကဖာပွန်မြို့နယ်အခြေစိုက်အကြမ်းဖက်စစ်ကောင်စီရဲ့စကခ8လက်အောက်ခံခမရ404 409နဲ့408တပ်ရင်းတို့ပူးပေါင်းအထိုင်ချထားတဲ့မထောစခန်းကို KNL နဲ့မဟာမိတ်တပ်များကအပိသက်တိုက်ခိုက်သိမ်းပိုက်နိုင်ခဲ့တယ်လို့သိရပါတယ်။အဲ့ဒီတပ်စခန်းကစစ်သားများဟာတောင်ဘက်မှာရှိတဲ့၎င်းတို့တပ်စခန်းရှိရာကဆယ်တဲဖလဲတောင်သုံးလုံးနဲ့ထွီသီးဦးခွေးသေးဘက်ကိုတက်ဆုပ်ပြီးတော့ထွက်ပြေးခဲ့ရာလမ်းခုလက်မှာတော်လိုင်းပူပေါင်းတပ်ဖွဲ့တွေကအဆင့်ဆင့်ဖြတ်တောက်တိုက်ခိုက်ခဲ့ရမှာအကြမ်းဖက်စစ်သား10ဦးထပ်မံသေဆုံးပြီးတော့အယောက်20ခန့်ဒဏ်ရာရရှိသွားတယ်လို့သိရပါတယ်။စစ်ကောင်စီတပ်များကကြားဖြတ်တိုက်ခိုက်ခဲ့တဲ့တိုက်ပွဲ2ကြိမ်အတွင်းမှာအကြမ်းဖက်စစ်သားများအုံပြုတဲ့ RPG7 အမျိုးအစားတပ်နက်တစ်လက်၎င်းကြည်ဘူး38လုံး81မမလက်နက်ကြီးတစ်လက်၎င်းကြီး6လုံး MA1 အမျိုးအစားတပ်နက်9လက် MA2 အမျိုးအစားတပ်နက်4လက် MA3 အမျိုးအစားတပ်နက်4လက် MA4 အမျိုးအစားတပ်နက်2လက်ငကြင်းမီဆက်လက်တစ်လက်60မမပြောင်းရှည်2လက်60မမပြောင်းတို2လက်ရှေ့ထွက်မြေမြုံမိုင်း3လုံး60မမကြီး123လုံး G3 ကြီး6000တော့ Honda မီးဆက်1လုံးခွင်းပုံ53လုံးဆက်သွယ်ရေးစကားပြောဆက်ကြီး1လုံးနဲ့စားသုံးစီနှစ်ပလင်းတို့ကိုလည်းသိမ်းဆည်းရရှိခဲ့ကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့် update သတင်းကတော့ထိုင်းမြန်မာနယ်စပ်နယ်မြေပိုင်ဆိုင်မှုအငင်းပွားနေတဲ့နေရာမှာ UWSA ဝါတက်ကတပ်စခန်းရှိခုထက်မနည်းကိုနေရာယူတပ်ဆွဲထားတယ်ဆိုပြီးတော့ထိုင်းစစ်တပ်ကဆွဆွဲပြီးစစ်ကြေညာထားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ထိုင်းနိုင်ငံမြောက်ပိုင်းမဲဟောင်ဆောင်မှာနယ်မြေအငင်းပွားမှုဖြစ်နေတဲ့နေရာကဝါတက်စခန်းများအနေနဲ့လာမယ့်ဒီဇင်ဘာလ18ရက်နေ့နောက်ဆုံးထားပြီးတော့ဖယ်ရှားပေးရမယ်ဆိုပြီးတော့ထိုင်းစစ်တပ်ကဝတ်တပ်များကိုအမိန့်ပေးထားကြောင်းထိုင်းသတင်းဌာနများကဖော်ပြနေကြပါတယ်။ထိုင်းစစ်တပ်ကအခုလိုမျိုးအမိန့်ပေးပြီးတဲ့နောက်မှာ UWSA ဝတ်တပ်နဲ့ထိုင်းတော်ဝင်တပ်တို့ဟာနှစ်ဖက်စစ်ရေးတင်းမာကအပြန်အလှန်တိုက်ခိုက်ရန်လက်နက်ကြီးများအမြောက်တပ်များအဆင့်သစ်ပြင်ဆင်လျက်ရှိတယ်လို့သိရပါတယ်။ UWSA ဝတ်တပ်ကတော့ထိုင်းစစ်တပ်ရဲ့သတိပေးမှုကိုအလေးထားတဲ့အနေနဲ့နိုင်ငံချင်းဖြည့်ရှင်းရမယ့်ကိစ္စဖြစ်နေတဲ့အတွက်စစ်ကောင်စီထံကိုတင်ပြပြောဆိုထားတယ်လို့ UWSA တာဝန်ရှိသူများကမီဒီယာများကိုဖြေကြားထားပါတယ်။နယ်မြေပိုင်ဆိုင်မှုဖြည့်ရှင်းနေတဲ့ကာလအတွင်းမှာဝတ်တပ်ကနေရာယူတပ်ဆွဲထားခြင်းဟာကျူးကျော်မှုအဖြစ်နဲ့ထိုင်းအစိုးရကသတ်မှတ်ထားခြင်းကြောင့်ဝါကိုထိုင်းက PRP ပြောဆိုလာခြင်းဖြစ်တယ်လို့သိရပါတယ်။သို့တော်လည်းအဲ့ဒီနယ်မြေများကို1995ခုနှစ်မတိုင်မီကခွန်စာခေါင်းဆောင်နဲ့ MTA ကသိမ်းပိုက်ခဲ့တဲ့နယ်မြေများဖြစ်ပြီးတော့ UWSA ကတိုက်ခိုက်သိမ်းပိုက်ခဲ့ခြင်းဖြစ်ကြောင်းသတင်းရရှိပါတယ်ခင်ဗျာ။ဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့ပဲခူးတိုင်းကျိုးပင်ကောင်းမြို့နယ်မှာကြေးရွာအုပ်ချုပ်ရေးမှုများနှုတ်ထွက်မှုတွေများပြားလာတဲ့အတွက်အကြမ်းဖက်စစ်တပ်ကပြူစောတိများနဲ့တပ်ဖို့ပါတီဝင်များကိုအစားထိုးခတ်အမှုများလှုံ့ဆော်နေတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ကျိုးပင်ကောင်းမှာလက်ရှိအချိန်ဒေသတော်လှန်ရေးတပ်ဖွဲ့များကအကြမ်းဖက်စစ်တပ်ရဲ့ထောက်တိုင်ဖြစ်တဲ့အုပ်ချုပ်ရေးမှုများကိုဇက်တိုက်ရှင်းလင်းတိုက်ခိုက်နေခြင်းကြောင့်အုပ်ချုပ်ရေးမှုများဟာဆက်လက်ပြီးတော့အလုပ်မလုပ်ရဲတော့ဘဲနှုတ်ထွက်မှုများပုံမှန်များပြားလာခြင်းဖြစ်တယ်လို့သိရပါတယ်။ကျိုးပင်ကောင်းမြို့နယ်မှာကြေးရွာအုပ်စုစုစုပေါင်း49အုပ်စုရှိပြီးတော့မြို့နယ်အရှိတ်ဘက်ချမ်းမှာကြေးရွာအုပ်စု25စုမှာကုန်းရွာအုပ်စုနဲ့ကျွန်းနယ်ကုန်းရွာအုပ်စုတွေမှာသာအုပ်ချုပ်ရေးမှု2ဦးနဲ့ခန့်ထားနိုင်တယ်လို့သိရပါတယ်။ဒါအပြင်မြို့နယ်အနောက်ဘက်ချမ်းမှာရှိတဲ့ကြေးရွာအုပ်စု24စုမှာလည်းအုပ်ချုပ်ရေးမှုများနှုတ်ထွက်မှုတွေများပြားလာခြင်းကြောင့်အကြမ်းဖက်စစ်တပ်ကပြူစောထီးများနဲ့တပ်ဖို့ပါတီဝင်များကိုအစားထိုးခန့်အမှုတွေပုံမလှုပ်ဆောင်လာတယ်လို့သိရပါတယ်။ကျိုးပင်ကောင်းမြို့နယ်မှာကုန်းရွာအုပ်စုအုပ်ချုပ်ရေးမှုအဖြစ်ပြူစောထီးခေါင်းဆောင်စိုးမိုးနိုင်ကိုခန့်အပ်ပြီးတော့ကျွန်းနယ်ကုန်းရွာအုပ်စုအုပ်ချုပ်ရေးမှုအဖြစ်နဲ့ပြူစောတိအဖွဲ့ဝင်မောင်စောကိုစစ်တပ်ကခန့်အပ်ထားတယ်လို့သိရပါတယ်။ကျိုးပင်ကောင်းမှာစစ်တပ်ကနယ်မြေစိုးမိုးဖို့ပြူစောတိတွေတပ်ဖို့ပါတီဝင်တွေကိုပုံမပြီးတော့အသုံးချလာတာတွေရှိပါတယ်။ကြေးရွာအုပ်စုတွေမှာလက်နက်နေတဲ့အုပ်ကြီးနေရာတွေမှာဇက်တိုက်ခန့်အပ်လာပြီးတော့သူတို့ရဲ့ထောက်တိုင်အဖြစ်အသုံးချလာဖို့လုပ်လာတယ်။ကျိုးပင်ကောင်းမြို့နယ်အရှိတ်ဘက်ချမ်းမှာတော့တော်တော်များများအုပ်ကြီးတွေအရှင်းခံရတာနဲ့အကုန်ထွက်တာနဲ့ဆိုရင်25အုပ်စုထဲမှာအုပ်ချုပ်ရေးမှုခန့်နိုင်တာကတော့2အုပ်စုပဲရှိတော့တယ်။ကုန်းရွာအုပ်စုနဲ့ကျွန်းနယ်ကုန်းအုပ်စုအဲ့ဒီအုပ်စု2စုပဲရှိတော့တယ်လို့စစ်တပ်သတင်းရင်းမြစ်ကပြောဆိုထားပါတယ်။အကြမ်းဖက်စစ်ကောင်စီကပဲခူးတိုင်းအုပ်ဖို့ကျိုးပင်ကောင်းပေါင်းတယ်အပါအဝင်မြို့နယ်များမှာမြို့ပေါ်ဒေသများကိုသာအဓိကလွှမ်းမိုးထားနိုင်ပြီးတော့ကြေးရွာများမှာတော့နယ်မြေစိုးမိုးနိုင်ခြင်းမရှိတော့ကြောင်းသတင်းရရှိပါတယ်ခင်ဗျာ။နောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့မန္တလေးတိုင်းမြင်းကြံမြို့နယ်မှာစစ်ကြောင်းထိုးနေတဲ့အကြမ်းဖက်စစ်တပ်ကပြည်သူပိုင်ပစ္စည်းများနဲ့ရွှေငွေများကိုလူရက်သွားပြီးတော့ကြေးရွာများကိုလက်နက်ကြီးများနဲ့ပစ်ခတ်ခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။နိုဝင်ဘာလ24ရက်နေ့မြင်းကြံမှာစစ်ကြောင်းထိုးနေတဲ့အကြမ်းဖက်စစ်တပ်ကစံပြရွာနဲ့ပျော်ပွဲရွာတို့ကိုဝင်ရောက်စီးနင်းပြီးတော့ပြည်သူပိုင်ဆိုင်ကယ်15စီးနဲ့ကြေးရွာအတွင်းမှာပိတ်မိနေတဲ့ပြည်သူများထံကရွှေနယ်ကဆွဲကြိုးနဲ့ပတ်စံများကိုခိုးယူသွားတယ်လို့သိရပါတယ်။အဲ့ဒီစစ်ကြောင်းတပ်ဆွဲထားတဲ့လေတစ်ရွာကိုတော်လိုင်းတပ်ဖွဲ့များကနိုဝင်ဘာလ25ရက်နေ့မှာ
drone နဲ့ပုံကျဲတိုက်ခိုက်ခဲ့တယ်လို့သိရပါတယ်အကြမ်းဖက်စစ်ကောင်စီတပ်သားများထိခိုက်ဒေဆုံးမှုအရေးအတွက်ကိုတော့အတီးပြုတ်နိုင်ခြင်းမရှိသေးဘူးလို့ပြောပါတယ်တိုက်ခိုက်မှုဖြစ်ပွားပြီးတဲ့နောက်အကြမ်းဖက်စစ်ကောင်စီတပ်သားများကလက်နက်ကြီးများနဲ့ကြေးရွာများကိုဇက်တိုက်ပစ်ခတ်ခဲ့တယ်လို့သိရပါတယ်အဲ့ဒီအကြမ်းဖက်စစ်ကောင်စီတပ်သားများဟာတစ်ပင်ရှည်ရွာနဲ့စောင်းခေါက်ရွာမှာတပ်ဆွဲထားပြီးအနီးနားမှာရှိတဲ့ကြေးရွာများကိုလည်းဇက်တိုက်စစ်ကြောင်းထိုးစီးနေခြင်းဖြစ်တယ်လို့သိရပါတယ်စစ်ခွေးတွေကတစ်ပင်ရှည်နဲ့စောင်းခေါက်မှာတပ်ဆွဲထားတယ်လေတဲ့ရွာကတော့သူတို့ပြူစောတိတွေရှိတဲ့ရွာပေါ့စံပြရွာနဲ့ပျော်ဝဲရွာကနေပြီးတော့ဆိုင်ကယ်15စီးပါသွားတယ်ပြည်သူတွေရဲ့ရွှေနဂတ်တွေဆွဲကြိုးတွေကိုဖြုတ်ပြီးတော့မှပတ်စံတွေကိုလည်းယူသွားတယ်ရွာထဲကိုခွေးတွေဝင်လာတဲ့အချိန်ပြည်သူတွေကရုတ်တရက်သွားတွေ့တာစစ်ခွေးတွေလက်နက်ကြီးနဲ့ပစ်တာတော့တော်လိုင်းရဲဘော်တွေထိခိုက်တာမရှိပါဘူးအဲ့ဒီအနီးနားကရွာတွေကတော့ခွေးစစ်ကြောင်းရဲ့ရန်နဲ့လက်နက်ကြီးအနေအကြောင်းထွက်ပြေးနေရတယ်လို့မြင်းညံမြို့နယ်ပကဖကတာဝန်ရှိသူတို့ကပြောဆိုထားပါတယ်အလားတူပဲသခိုင်းတိုင်းခင်ဦးမြို့နယ်ကိုလည်းအကြမ်းဖက်စစ်တပ်က25ရက်နေ့မွန်လွဲပိုင်းမှာလက်နက်ကြီးများနဲ့အကြောင်းမဲ့ပစ်ခတ်တိုက်ခိုက်ခဲ့ကြောင်းရေဦးအခြေပြု People's Defense Comrade ပြန်ကြားရေးတာဝန်ခံထူးခန့်စောအမေသားကပြောကြားထားပါတယ်နိုဝင်ဘာလ25ရက်နေ့မွန်လွဲပိုင်းမှာရေဦးမြို့နယ်တိုင်းရင်းစေးရုံအတွင်းမှာတပ်ဆွဲထားတဲ့အကြမ်းဖက်စစ်ကောင်စီတပ်သားများကခင်ဦးမြို့နယ်အတွင်းမှာရှိတဲ့မြင်းတောင်ရွာနဲ့အင်းပတ်ရွာဘက်ကိုလက်နက်ကြီးများနဲ့အကြောင်းမဲ့ပစ်ခတ်တိုက်ခိုက်ခဲ့တယ်လို့သိရပါတယ်လက်နက်ကြီး9လုံးထက်မနည်းစစ်ခွေးတွေအကြောင်းမဲ့ပစ်ခတ်တာမြင်းတောင်ရွာနဲ့အင်းပတ်ရွာဘက်ကိုပစ်တာပြည်သူတွေကတော့တိမ်းရှောင်နေရတယ်ဘာတိုက်ပွဲမှဖြစ်တာမရှိဘူးဘာတရေရလို့ပစ်တာလဲတော့မသိဘူးပြည်သူတွေထိခိုက်မှုရှိမရှိကတော့အတိမပြုတ်နိုင်သေးဘူးလို့ရေဦးအခြေပြု People's Defense Comrade ပြန်ကြားရေးတာဝန်ခံထူးခန့်စောအမေသားကပြောဆိုထားပါတယ်လက်တလောစစ်ကောင်စီတပ်များကသခိုင်းတိုင်းအတွင်းမှာစစ်ကြောင်းထိုးနေခြင်းများကိုအရှိန်ဟုန်မြင့်ပြီးတော့လှုံ့ဆော်လာပြီးကြေးရွာများကိုမီးတင်ရှို့ခြင်းနဲ့ပြည်သူများကိုဖမ်းဆီးတပ်ဖြတ်ခြင်းများကိုလည်းတိုးမြင့်လှုံ့ဆော်လာနေတယ်လို့သခိုင်းတိုင်းကတော်လိုင်းတပ်ဖွဲ့များရဲ့ပြောဆိုချက်အရသိရှိရကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့ယူကရိန်းနိုင်ငံနဲ့စစ်ဖြစ်နေတဲ့ရုရှားနိုင်ငံမှာရှိတဲ့စိုက်ပျိုးရေးမွေးမြူရေးနဲ့ကုန်ထုတ်စက်ရုံအလုပ်ရုံများစီကိုမြန်မာအလုပ်သမားများကိုစစ်ကောင်စီကစတင်ဆေလွတ်တော်မှာဖြစ်တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်စစ်ကောင်စီရဲ့အလုပ်သမားရေးဝန်ကြီးဌာနနဲ့ရုရှားနိုင်ငံတို့ကြားမှာပူးပေါင်းဆောင်ရွက်မှုနဲ့ရုရှားမှာရှိတဲ့၎င်းရဲ့နိုင်ငံသားများမလုပ်ချင်တဲ့စိုက်ပျိုးရေးလုပ်ငန်းမွေးမြူရေးလုပ်ငန်းဆောက်လုပ်ရေးလုပ်ငန်းများနဲ့ကုန်ထုတ်စက်ရုံအလုပ်ရုံများစီကိုမြန်မာအလုပ်သမားများစတင်ဆေလွတ်တော်မှာဖြစ်တယ်လို့သိရပါတယ်။လက်တလောရုရှားဘာသာစကားသင်တန်းများကိုဖွင့်လှစ်ပေးနေပြီးတော့မြန်မာအလုပ်သမားများကိုသင်ကြားပေးလျက်ရှိတယ်လို့သိရပါတယ်။စစ်ဖြစ်နေတဲ့ရုရှားနိုင်ငံဟာမြန်မာအလုပ်သမားများအတွက်ဈေးကွက်အသစ်တစ်ခုဖြစ်လာနိုင်ကြောင်းပြည်ပအလုပ်ကိုင်အေဂျင်စီတစ်ခုကတာဝန်ရှိသူတို့ကပြောဆိုထားပါတယ်။အလုပ်သမားရေးဝန်ကြီးဌာနနဲ့ရုရှားတို့ကြားမှာပူးပေါင်းဆောင်ရွက်မှုနဲ့အလုပ်သမားတွေကိုစခေါ်ဖို့လုပ်နေပါပြီ။အခုတော့ရုရှားဘာသာစကားအခြေခံသင်တန်းတွေစဖွင့်နေပြီအခုစခေါ်မှာကစောက်လုပ်ရေးလုပ်ငန်းတွေကနေစခေါ်မှာရုရှားမှာကအခြေခံအလုပ်သမားတွေမရှိတော့ဈေးကွက်ကမြန်မာတွေကိုခေါ်ယူဖို့ကိုရုရှားတွေဘက်ကစတင်ကမ်းလှမ်းလာတယ်လို့သိရပါတယ်လို့ပြည်ပအလုပ်ကိုင်အေဂျင်စီကတာဝန်ရှိသူတို့ကရှင်းပြထားပါတယ်ရုရှားနိုင်ငံကိုတွားရောက်မဲ့မြန်မာအလုပ်သမားများအနေနဲ့ zero cost ကုန်ကျစရိတ်မရှိဘဲနဲ့တွားရောက်နိုင်မှာဖြစ်ပြီးတော့ရုရှားကအလုပ်ရှင်များကအကုန်ကျခံပြီးမြန်မာအလုပ်သမားများကိုခေါ်ယူမှာဖြစ်တယ်လို့သိရပါတယ်အကြမ်းဖက်စစ်ကောင်စီကမြန်မာအလုပ်သမားများကိုမကြသေးခင်ကကုန်းရင်းပိတ်လာအိုနိုင်ငံကိုအရေးအတွက်ထောင်နဲ့ချီပြီးတော့ပို့ဆောင်ဆေးလွတ်နေပြီးဖြစ်ပြီးအခုခါမှာတော့စစ်ဖြစ်နေတဲ့ရုရှားနိုင်ငံကိုပါအလုပ်သမားများဆေလွတ်ရန်လှုံ့ဆော်လာခြင်းဖြစ်တယ်လို့သိရပါတယ်ရုရှားနိုင်ငံဟာယူကရိန်းနဲ့စစ်ဖြစ်နေပြီးတော့ရုရှားနိုင်ငံသားများဟာစစ်မှုမထမ်းမနေရဥပဒေကြောင့်စစ်မှုထမ်းနေရတယ်လို့သိရပါတယ်ယူကရိန်းစစ်မြေပြင်မှာလည်းရုရှားစစ်သားများတေဆုံးမှုတွေများပြားနေတယ်လို့သိရပါတယ်ရုရှားနိုင်ငံသားလူငယ်အများစုဟာလည်းစစ်မှုမထမ်းလိုတဲ့အတွက်ထိုင်းနိုင်ငံအပါအဝင်အာရှနိုင်ငံများကိုထွက်ပြေးတိမ်းရှောင်နေမှုများရှိနေကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့ပဲခူးတိုင်းကြောက်ကြီးမြို့နယ်ခမရ989တပ်ရင်းကစစ်မှုထမ်းတင်တန်းအပတ်စဉ်နှစ်စဉ်တပ်သားတဲ့တဦးဟာတနက်တက်လက်နဲ့ကြီးများကိုယူဆောင်လာပြီးတော့အလင်းဝင်လာတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။နိုဝင်ဘာလ14ရက်နေ့မှာကြောက်ကြီးမြို့နယ်တပ်ရင်းကိုနယ်မြေအတွင်းမှာရှိတဲ့ခမရ989တပ်ရင်းမှာတာဝန်ထမ်းဆောင်ခဲ့တဲ့စစ်မှုထမ်းတင်တန်းအပတ်စဉ်နှစ်တင်တန်းဆင်းထားတဲ့ကျော်မင်းအောင်ဟာကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNL တပ်ရင်းကိုထံမှာအလင်းဝင်ရောက်ခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။အလင်းဝင်ရောက်လာတဲ့စစ်မှုထမ်းတင်တန်းဆင်းကျော်မင်းအောင်ဟာ MA3 တနက်တလက်ကြီးပေါင်း9ခုလက်ပစ်ပုံးတစ်လုံးနဲ့ 5.56G 150တို့ကိုယူဆောင်လာတဲ့အတွက်ကြောင့်စုငွေကျပ်10သိန်းကိုချီးမြှင့်ပေးအပ်ခဲ့ကြောင်းသတင်းရရှိပါတယ်ခင်ဗျာအခုလိုမျိုးမြန်မာတနိုင်ငံလုံးမှာဖြစ်ပွားနေတဲ့စစ်ရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ